တကယ်လို့တင်ဟာကိုရဲ့တေဆုံးမဲ့ရက်ကိုကြိုတင်မြင်မှတ်ခဲ့ရင်အဲ့ဒီကံကြမ္မာဇိုးကနေလှော့အောင်ပြေးနိုင်မယ်လို့ထင်ပါလားဒီဇလန်းလေးကတော့မက်ကင်မလီကားပြိုင်ပွဲမှာရောက်နေတဲ့ကောလိပ်ကျောင်းသားတငယ်ချင်း၄ယောက်နဲ့စာထားတာပါနက်ကဆိုတာဘူးတွေတွားဝဲပြီးပြန်လာတဲ့အချိန်ထိုင်ကုန်မှာထိုင်လိုက်တော့ခေါင်းဟာကျိုးသွားပါတယ်အဲ့မှာနက်ကပတ်ဝန်းကျင်ကိုတေချာကြည့်လိုက်တော့ခက်မိတယ်ပြိုင်ကားတွေကြားထဲမှာဒီလိုဟောင်းနှမ်းနေတဲ့အဆောက်အဦကြီးရှိနေတာဟာတမျိုးကြီးဖြစ်နေပါတယ်ဒါကြောင့်နက်ကဒီနေရာကတကယ်ကိုစိတ်ချရလားလို့သူ့တငယ်ချင်းတွေကိုမေးလိုက်ပါတယ်သူ့တငယ်ချင်းဟန်ကဘာမှမစိုးရိမ်ဖို့နဲ့အရှိမအကာအရံတွေရှိတယ်လို့ပြောခဲ့ပါတယ်ဒါပေမဲ့တကယ်တမ်းမှာတော့ကားအင်ဂျင်တွေရဲ့တုံခေါင်မှုကြောင့်အနာကတိုင်တွေမှာရှိတဲ့နတ်တွေဟာပြုတ်ထွက်လို့နှီးပါဖြစ်နေပါပြီအဲ့ဒီအချိန်မှာပဲနတ်ရဲ့ဘေးနာကိုဆော်ရတရွာလွှင့်လာပါတယ်အဲ့ဒါကိုကောက်ကြည့်လိုက်တဲ့အခါတေဆုံးသွားတဲ့တိုင်ကားမောင်းသမားတွေရဲ့စီရင်ဖြစ်နေတာပါလက်ရဲ့ရင်ထဲမှာမကောင်းတဲ့အငွေ့အသက်တွေကိုစတင်ခံစားလာရပါတယ်။တစ်ဖက်မှာလည်းပြိုင်ခွင်းထဲမှာပြဿနာတစ်ခုတက်နေပါပြီ။ကားပြင်းတဲ့နေရာကစီတွေဟာလမ်းပေါ်ကိုဖိတ်ကျနေတာပါ။ပြိုင်ခွင်းထဲကိုအမြန်ပြန်ဝင်ဖို့ကြိုးစားတဲ့ကားတစ်စီးဟာအဲ့ဒီစီတွေကိုနင်းမိပြီးချော်သွားပါတယ်။အဲ့ဒါဟာကားတိုက်မှုဖြစ်လို့နေပါဖြစ်သွားပေမဲ့အဆိုးဆုံးဟာအဲ့ဒါမဟုတ်သေးပါဘူး။ကားပြင်းစီဟာဝက်အုပ်လက်ကိုမဖယ်ရသေးခင်မှာပဲနောက်ကားတစ်စီးဟာအတင်းမောင်းထွက်သွားပါတယ်။ဝက်အုပ်လက်ကလွှင့်ထွက်သွားပြီးပြိုင်ခွင်းအလေတဲ့မှာသွားကျနေတာပါ။အဲ့ဒီနေရာကနေပြီးတော့ကွင်းဆက်မတော်တဆမှုတွေစတင်ဖြစ်လာပါတယ်။ကားဘိန်းတပိန်ဟာလွှင့်ထွက်သွားပြီးပွဲကြီးစဉ်ပေါ်ကလူတယောက်ရဲ့ဇနီးကိုထိမှန်တေဆုံးစေခဲ့ပါတယ်။လူတွေကထိတ်လန့်တကြားထွက်ပြေးကြရင်ခုံတွေလည်းကျိုးကြပါတယ်။ကားတစ်စီးပေါက်ကွဲသွားပြီးအဲ့ဒီကားကနေပြီးတော့လွှင့်ဆင်လာတဲ့အပိုင်းအစတွေဟာစုံတွဲတွဲကိုတကိုယ်လုံးအပိုင်ပိုင်ပြတ်စေခဲ့ပါတယ်။အမျိုးသမီးတယောက်ကတော့လဲကျသွားပြီးအခြားလူတွေရဲ့နင်းချေတာကိုခံလိုက်ရပါတယ်။အဲ့ဒီနောက်မှာပဲကားအင်ဂျင်ကြီးဟာလွှင့်လာပြီးသူ့ကိုဖိမိသွားပြန်ပါတယ်။အမျိုးသားတယောက်ကတော့တေဆုံးသွားတဲ့သူ့ဇနီးနာကနေမခွာနိုင်ပဲဖြစ်နေပေမဲ့ထွက်ပြေးဖို့သတိရတဲ့အချိန်မှာတော့နောက်ကျသွားပါပြီလူတွေအားလုံးဟာထွက်ပေါက်တစ်ခုထဲမှာတိုးခိနေကြတာပါလုံခြုံရေးဝန်ထမ်းကျော်ကအခြားဖက်မှာလည်းထွက်ပေါက်ရှိတယ်လို့လိုက်ပြောနေပါတယ်အတိုင်းပဲထိန်းချုပ်မရတော့တဲ့ကားတွေဟာအဆောက်အုံကိုထပ်ခါတလဲလဲဝင်တိုက်နေတာကြောင့်ဟောင်းနှမ်းနေတဲ့အဆောက်အုံကြီးဟာမခံနိုင်ပဲပြိုကျပါတော့တယ်ဒါပေမဲ့ကံကောင်းတာဟာဒါတွေအားလုံးဟာနက်ကြိုတင်မြင်လိုက်ရတဲ့အိမ်မဆိုးတစ်ခုပဲဖြစ်နေတာပါသူကသူ့ချစ်သူလော်ရီရဲ့ပေါင်ကိုအကြောက်လွန်ပြီးစုပ်ကင်ထားမိပါတယ်သူရှိမှဖြစ်နေတဲ့အရာတွေဟာသူမြင်ခဲ့တဲ့အတိုင်းထက်တူကျနေတာပါကောင်းမွန်အုပ်ထုပ်ဆောင်းထားတဲ့သူဟာဘယ်နေရာမှာထိုင်မဲဆိုတော့သူကကြိုပြောလိုက်ပါတယ်အဲနောက်မှာလည်းမျိုးသမီးတယောက်ကသူ့ကလေးရဲ့နားတွေကိုပစ္စည်းတွေထည့်ပေးနေတာကိုမြင်လိုက်ရပြန်ပါတယ်လက်ကြီးတငယ်ချင်းတွေလည်းကြောက်လန့်သွားပါတယ်အဲနောက်မှာတော့မတော်တဆဖြစ်တော့မဲ့ပြိုင်ကားကိုနက်ကမြင်လိုက်ရပါတယ်နက်ကအခုချက်ချင်းထွက်မပြေးရင်အားလုံးတေကုန်လိုက်မယ်လို့အော်ဟစ်ပြောလိုက်ပါတယ်။ရောင်းရင်းဆန်ခတ်ဖြစ်နေတဲ့ကြားထဲမှာနက်ကအင်ဒီဆိုတဲ့သူကိုမျက်နှာကိုထိုးလိုက်မိသလိုကာတာရဲ့ဘီယာခွက်ကိုလည်းတိုက်မိတော့ပါတယ်။ကာတာကသူ့ဇနီးကိုဒီမှာပဲနေခဲ့ဖို့ပြောပြီးနက်နောက်ကိုရန်ဖြစ်ဖို့လိုက်သွားပါတယ်။ဒါပေမဲ့နက်ဘာမှရှင်းပြလို့မရခင်မှာပဲအထဲမှာကြောက်စရာကောင်းတဲ့ပေါက်ကွဲမှုကြီးဖြစ်သွားပါတယ်။လူတွေအားလုံးတက်လို့ပြီးထွက်ပြေးနေကြရပါတယ်။အဲဒီချိန်မှာပဲကာတာကသူ့ဇနီးအထဲမှာကြံခဲ့တာကိုသတိရသွားပါတယ်။သူ့အထဲကိုပြန်ဝင်ဖို့စ조사ပေမဲ့လုံခြုံရေးဝန်ထမ်းကျော်ကတားထားလိုက်ပါတယ်။အဲ့ဒီအချိန်မှာပဲကားဘိန်းတစ်ပိန်လွှင့်လာပြီးအင်ဒီရဲ့ဇနီးနာဒီယာကိုတိုက်မိတေဆုံးသွားစေခဲ့ပါတယ်။အဲ့ဒီမတော်တဆမှုကြောင့်လူပေါင်း52ယောက်အဆောက်အုံထဲမှာပိတ်မိတေဆုံးသွားခဲ့ပါတယ်။လူတွေကပြိုင်ပွဲအဝင်ဝမှာစူဝေးပြီးတေဆုံးသွားသူတွေအတွက်ဝမ်းနေခြင်းအထိမ်းအမှတ်တွေလုပ်နေကြပါတယ်။လက်ရဲ့ကြိုတင်သတိပေးမှုကြောင့်အသက်ဘေးကလွတ်လာတဲ့သူတွေကတော့သူ့ကိုလာပြီးကျေးဇူးတင်ကြပေမဲ့လောကကြီးကတော့ဒီလိုပါပဲ။တချို့ကကျေးဇူးသိတတ်ပေမဲ့အချို့ကတော့ချက်ချင်းမိတ်တက်သွားကြပါတယ်။ကာတာကတော့ဂျော့ချ်ကတားထားလို့သာသူစတီးတင်သွားရတယ်ဆိုပြီးဂျော့ချ်ကိုအပြစ်တင်နေခဲ့ပါတယ်။အိမ်ပြန်ရောက်တဲ့အခါမှာတော့နက်ကအိမ်မထဲမှာနောက်ထပ်သတိပေးချက်တစ်ခုကိုမြင်လိုက်ရပြန်ပါတယ်။သူကဒါကိုအိမ်မဆိုးလို့ထင်ခဲ့ပေမဲ့တင်မင်းကသူ့ရဲ့အသေးစရင်ကိုစတင်နေပြီဆိုတော့သူမသိသေးပါဘူး။တစ်ဖက်မှာလည်းကာတာကဂျော့ချ်ကိုလက်စားချေဖို့အတွက်ဂျော့ချ်ရဲ့အိမ်ရှိကိုကားမောင်းလာခဲ့ပါတယ်။ဂျော့ချ်ရဲ့အိမ်ကမီးတွေပိတ်သွားတာကိုမြင်တဲ့အခါကာတာဟာအိမ်ပေါ်ကနေဆင်းပြီးလောကတိုင်နဲ့ဂေါ်ပြားကိုတွားယူခဲ့ပါတယ်။ဒါပေမဲ့သူဟာကားကီယာတန်ကိုမတော်တဆတိုက်မိသွားတာကြောင့်ကားနောက်ကဂျိတ်ကမြေကြီးပေါ်ပြုတ်ကျသွားပါတယ်။သူကဂျော့ချ်ရဲ့အိမ်ရှိမှာလောကတိုင်ကိုစိုက်ပြီးဂျော့ချ်ကိုအဲ့ဒီမှာချီနှောင်ပြီးအရှင်လက်လက်မီးရှို့တတ်ဖို့ကြံစီနေတာပါ။အဲ့ချိန်မှာပဲအေးဆက်လာတဲ့လေတစ်ချက်တိုက်သွားပြီးကားရဲ့ဆွဲချိုဟာရေဒီယိုခလော့ကိုတွားထိမိပါတယ်။တချင်းတွေကြဲကြဲလောင်လောင်ထွက်ပေါ်လာတာပါ။ကားထဲမှာလည်းခွေးဆက်မတော်တဆမှုတွေဖြစ်နေပါပြီ။ကာတာကကားကိုရပ်ဖို့စ조사ပေမဲ့ကားတကားကဖွင့်လို့မရတော့ပါဘူး။သူကဒေါသတကြီးနဲ့အော်ဟင်းနေတဲ့အချိန်မှာသူ့ချောင်းအောက်မှာကားချိတ်ရှိနေတာကိုသတိမထားမိပါဘူး။သူကကားချိတ်နဲ့ညှိသွားပြီးလမ်းတစ်လျှောက်လုံးကြွတိုက်ပါသွားခဲ့ပါတယ်
အဲ့နောက်မှာစီရီယိုစိတ်လာပြီးမီးလောင်ရာကနေသူလည်းရှင်လက်လက်မီးလောင်တေဆုံသွားခဲ့ပါတယ်။နက်ကတီဗီသတင်းမှာဒါကိုမြင်လိုက်ရတဲ့အခါဒါဟာအိမ်မက်သက်မဟုတ်ဘူးဆိုတော့သဘောပေါက်သွားပါပြီ။အခင်းဖြစ်တဲ့နေရာကအချက်လက်တွေကသူ့အိမ်မက်ထဲမှာမြင်ခဲ့တာတွေနဲ့အကောင်ထပ်တူပါပဲ။အဲ့ဒီအချိန်မှာပဲသူဟာနောက်ထပ်အမြင်တစ်ခုကိုမြင်လိုက်ရပြန်ပါတယ်။ဒါဟာတေချာပေါက်သတိပေးချက်ဖြစ်ပေမဲ့ဘသူ့လှည့်လဲဆိုတော့သူမသိပါဘူး။အခြားတစ်နေရာမှာတော့စမန်တာကသပင်ညှက်ဆိုင်မှာသပင်လောက်နေပါတယ်။သူကလေးနှစ်ယောက်ကတော့အပြင်မှာကြောက်ခဲတွေဖြစ်ပေါက်ပြီးစောင့်နေကြတာပါ။တင်မင်းဟာသူတို့ကိုပြစ်မှတ်ထားနေပြီဆိုတာကိုစမန်တာမသိရှာပါဘူး။သပင်ညှက်ဆရာကလည်းသပင်လုံပေးတာကိုပဲအာယုံစိုက်နေပြီးသပင်ဖြောက်ဆက်ကသပင်ဖြန်းစေးဘူးနဲ့ထိနေတာကိုတရင်မထားမိလိုက်ပါဘူး။အဲ့ဒီအချိန်မှာပဲစမန်တာရဲ့ကလေးတွေအထဲကိုပြေးဝင်လာပြီးချော်လဲကုန်ပါတယ်။ဒီအချိန်တွေကြောင့်စမန်တာလည်းတော်တော်လေးလန့်သွားတာပါ။သူကပတ်စံပေးပြီးအပြင်ကိုထွက်လာတဲ့အချိန်မှာအမျိုးသားတယောက်ကမျက်ရည်စက်နဲ့ဖြတ်မောင်းသွားပါတယ်။အဲ့ဆက်ထဲကကြောက်ခဲတစ်လုံးလွှင့်ထွက်လာပြီးစမန်တာရဲ့မျက်လုံးတစ်တဲ့ကိုထိမှန်သွားတာကြောင့်သူလည်းချက်ချင်းအဲ့ဒီဒဏ်ရာနဲ့ပဲတေဆုံသွားပါတယ်။တင်းစာထဲမှာသူ့ကိုဖမ်းလိုက်ရတဲ့အခါနက်ကသူတကယ်ချင်းတွေကိုစုပြီးသူ့ရဲ့ကြိုတင်မြင်အောင်မှုတွေအကြောင်းပြောပြလိုက်ပါတယ်။တင်မင်းဟာမူလတေဆုံရမယ့်အစီအစဉ်အတိုင်းမတော်တဆမှုတွေကိုဖန်တီးပြီးလူတွေကိုလိုက်တတ်နေခဲ့တာပါ။ဒါပေမဲ့နက်ကနောက်တစ်ယောက်ဘာလို့လဲဆိုတော့မမှတ်မိတော့ပါဘူး။ဂျင်းနက်ကတော့ဒါကိုလက်မခံပဲပထမဆုံးတေဆုံတဲ့နှစ်ယောက်ဟာတိုက်ဆိုင်မှုလို့ပဲယုံကြည်နေကြပါတယ်။ဟန်ကတော့သူတို့အားလုံးတေးရမှာအတူတူပဲဆိုတော့ကြံရှိနေတဲ့အချိန်လေးမှာပျော်ပျော်နေသွားရမယ်လို့ပြောပါတယ်။သူကတော့ဒါကိုအတီမယူရပါဘူး။ဒါပေမဲ့နက်ရဲ့စိတ်ထဲမှာတော့ကြောက်စရာကောင်းတဲ့မြေခွင်းတွေဟာထပ်ခါပေါ်လာနေခဲ့ပါတယ်။ဘသူလဲဆိုတာသိရဖို့အတွက်သူနဲ့သူ့ချစ်သူလော်ရီတို့ဟာပိတ်ထားတဲ့ပြိုင်ဝဲဟောင်းကြီးစီကိုပြန်သွားခဲ့ကြပါတယ်။အိမ်မထဲကအရာအားလုံးကိုပြန်မှတ်မိအောင်စ조사ပေမဲ့အစာပိုင်းကလုံအနေငယ်ကိုပဲမှတ်မိနေတာပါ။အဲ့ဒီအချိန်မှာလုံချုံရဲဝင်တဲ့ဂျော့ရှ်ရောက်လာပါတယ်။သူကသူတို့ကိုစောက်ကြည့်ရေးကင်မရာတွေမှာရှိတဲ့အခန်းထဲကိုခေါ်သွားပြီးအခင်းဖြစ်တဲ့နေ့ကဗီဒီယိုကိုပြန်ပြခဲ့ပါတယ်။အဲ့ဒီခါမှာတော့နက်တေဆုံးရမယ့်အစီအစဉ်အပြည့်အစုံကိုမှတ်မိသွားပါတယ်။နောက်တစ်ယောက်ကကားပြင်ဆရာအင်ဒီဆိုတာကိုသူတို့သိသွားခဲ့ကြပါပြီ။ဒါပေမဲ့သူတို့အင်ဒီကိုတွားချတဲ့အချိန်မှာလုပ်ငန်းခွင်တစ်ခုလုံးဟာအန်ဒီရတွေနဲ့ပြည့်နေတာကိုတွေ့လိုက်ရပါတယ်။အင်ဒီကတော့သူ့ကိုနှိမ့်တိုင်းဒီလိုအန်ဒီရရှိတဲ့စက်ကရီယာတွေကြားထဲမှာနေတာဖြစ်လို့တရားမှဆိုရင်လည်းအစောကလေးကတင်နေပြီလို့ပြန်ပြောလိုက်ပါတယ်။အဲ့ဒီအချိန်မှာပဲကားမတဲ့ဆက်ဟာဆက်ချို့ရွဲသွားပြီးကားကြီးကပေါ်ကနေပြုတ်ကျလာပါတယ်။အင်ဒီကရှောင်လိုက်ပေမဲ့သူ့ကိုယ်လုံးဟာတန်စကားနဲ့သွားဆောင်မိပါတယ်။အဲ့ဒီတန်စကားကအင်ဒီရဲ့ကိုယ်လုံးတွေကိုအပိုင်ပိုင်ဖြတ်ပြလိုက်တယ်လို့ဖြစ်သွားပြီးသွေးတွေကြားထဲမှာတေဆုံသွားရပြန်ပါတယ်။နက်ရဲ့အမြင်အရဆိုရင်ဟက်နဲ့ဂျန်နက်တို့ဟာနောက်ထပ်တေးရမယ့်သူတွေပါပဲ။ဒါပေမဲ့အိမ်မက်ထဲမှာသူတို့ဟာတစ်ချိန်တည်းတေးကြတာဖြစ်လို့ဘသူကအရင်တေးမယ်ဆိုတော့သူတို့မသိပါဘူး။ဒါကြောင့်သူတို့လူစုခွဲလိုက်ပါတယ်။နက်ကဟန်ကိုတွားချပြီးလော်ရီနဲ့ဂျော့ကတော့ဂျန်နက်နောက်ကိုလိုက်သွားကြပါတယ်။ရေကူးကမှာဟန်ကခလေးတယောက်ရဲ့ရေတနက်နဲ့အပတ်ခံလိုက်ရပါတယ်။သူဟာစိတ်တို့ပြီးရေတနက်ကိုခြံစည်းအိုးပြင်ဘက်ကိုလှော့ပြလိုက်ပါတယ်။အဲ့ရေတနက်ကမတော်တဆခလောက်တစ်ခုပေါ်သွားကြပြီးရေဆုပ်ဆက်ကိုအားပြင်းဆုံးအဆင့်ကိုရောက်ရှိသွားစေပါတယ်။အဲ့ဒီအချိန်မှာပဲခေါင်းတီးတစ်လုံးလွှင့်လာပြီးဟန်ရဲ့ကန်ကောင်းစီတဲ့အကျွေးစီလေးကိုရေကူးကနဲ့ကြာသွားအောင်လောက်လိုက်ပါတယ်။သူကအဲ့ဒီအကျွေးစီကိုရှာဖို့အတွက်ချက်ချင်းပဲရေထဲကိုခုန်ဆင်းလိုက်ပါတယ်။ရေဆုပ်ဆက်ရဲ့ပြင်းထန်တဲ့ဆိုအားကြောင့်သူဟာရေအောက်ကစကားမှာသွားကပ်ပြီးရုံလို့မရတော့ပါဘူး။နောက်ဆုံးမှာတော့ပိုက်ထဲကပြင်းထန်တဲ့ဖီအားကြောင့်သူ့ရဲ့ကိုယ်ရေးအင်္ဂါတွေအကုန်လုံးအပြင်ကိုဆုတ်ထုတ်ခံလိုက်ရပါတယ်။တစ်ဖက်မှာလည်းဂျင်နာကကားစီးတဲ့နေရာမှာကားစီးနေပါတယ်။ကားစီးတဲ့ဆက်ဟာကားပေါ်ကအင်နာနာကိုဆွဲဖြုတ်လိုက်ပြီးလျှက်စစ်ဘုံကိုတွားထိမှန်စေခဲ့ပါတယ်။ကားစီးတဲ့ဆက်ကြီးတစ်ခုလုံးရပ်သွားပါတယ်။ဂျင်နက်ကထိတ်လန့်သွားပြီးကားကီယာကိုနင်းလိုက်တဲ့အချိန်မှာကားပေါ်ကမှန်တွေဟာမတော်တဆပွင့်သွားပါတယ်။အပေါ်ကရေပိုက်ကြီးပေါက်ထွက်သွားပြီးကားထဲကိုရေတွေအရှိန်နဲ့စီးဝင်လာပါတယ်။ကားထဲမှာရေတွေပြေးခါနေတဲ့အချိန်ဂျင်နက်ကသူ့ခေါင်းကိုအပေါ်ကမှန်တကားပေါက်ကနေထွက်ဖို့ကြိုးစားပါတယ်။ဒါပေမဲ့ကားစီးတဲ့ဆက်ဟာရုတ်တရက်ပြန်ပွင့်လာပြီးသူ့ကိုလဲပတ်နေတဲ့ brush တွေစီကိုတွန်းပို့လိုက်ပါတယ်။သူ့ရဲ့အတက်အန္တရာယ်ကရှေ့တဲမှာရောက်လာပါပြီ။ကံကောင်းတာက George နဲ့ Lori တို့အချိန်မီရောက်လာတာပါ။သူတို့ကဂျင်နက်ရဲ့ကားကိုနောက်ကိုပြန်တွန်းထုတ်လိုက်ပြီးသူ့အတက်ကိုကယ်တင်နိုင်လိုက်ပါတယ်။သူတို့ဂျင်နက်ကိုကယ်လိုက်နိုင်ပေမဲ့ဟန်ကတော့တေဆုံသွားခဲ့ပါပြီ။ဒါကြောင့်တင်မင်းရဲ့အစီအစဉ်ဟာရပ်သွားတာလား။ဒါမှမဟုတ်ဂျင်နက်ကိုကြော်သွားတာလားဆိုတော့သူတို့ဝေမခွဲနိုင်တော့ပါဘူး။အစီအစဉ်ကဆက်ရှိနေအောင်မလားဆိုတော့နောက်တစ်ယောက်က George ဖြစ်နေမှာပါ။လွန်ခဲ့တဲ့နှစ်ပေါင်းများစွာက George ဟာအရန်မူဗီကားမောင်းနေတဲ့သူကြောင့်သူဇနီးနဲ့သမီးကိုဆုံရှုံခဲ့ရတာပါ။အခုတော့သူကသူတို့စီကိုသွားဖို့အစဉ်အသင့်ဖြစ်နေပါပြီ။ George ကသူ့ရဲ့ကံကြမ္မာကိုအေးဆေးဆေးလက်ခံလိုက်ပေမဲ့ဘလို့ပဲဖြစ်ဖြစ်သူ့ကိုယ်သူအဆုံးစီရင်လို့တော့မရပါဘူး။သူဟာအကြိုက်ခဲပြောက်စီတွေအများကြီးတောက်ခဲ့ပေမဲ့ပြန်အထွက်သွားသလိုကားထဲမှာခုံးဝဲတွေထည့်ပြီးတေဖို့စူးစမ်းတာလည်းမအောင်မြင်ပါဘူး။သူတို့တွေအိမ်မက်ဆိုးကြီးပြီးသွားပြီအထင်နဲ့အောင်ပွဲခံဖို့ရှမိန်ပလင်းဖွင့်လိုက်ကြပါတယ်။ဒါပေမဲ့နက်ကသူ့ပစ္စည်းတွေပြန်သိမ်းဆည်းနေတဲ့အချိန်မှာပဲအသက်ရှူရကြပြီးကြောက်စရာကောင်းတဲ့ခန်းစားချက်ကြီးထပ်ပေါ်လာပြန်ပါတယ်။အဲဒီနောက်မှာတော့ကားပြိုင်ပွဲမတော်တဆမှုမှာအသက်ရှင်ကျန်ခဲ့တဲ့
ကောင်းပိုင်ဂျိုနာသန်ဆိုတဲ့အသက်ရှင်သူရှိတယ်ဆိုတဲ့သတင်းကိုနတ်ကမြင်လိုက်ရပါတယ်နတ်ကတခုခုမှားနေပြီဆိုတော့တည်သွားပါပြီသူကကားကိုအမြန်မောင်းပြီးဆေးရုံကိုသွားသလိုလမ်းမှာလည်းဂျော့ချ်ကိုဖုန်းဆက်လိုက်ပါတယ်နောက်ထပ်တည်ရမယ့်လူဟာဂျိုနာသန်ဖြစ်နိုင်တယ်လို့သူဟာပြောလိုက်တာပါအဲ့ဒီအချိန်မှာဂျိုနာသန်ဟာအထူးကိုဆောင်မှာလှဲလောင်းနေပါတယ်သူ့အခန်းရဲ့အပေါ်တက်မှာကဘဝရေးသာရှိနေတာပါအဲ့ကဝန်ထမ်းတယောက်ကရေခလုတ်ကိုပိတ်ဖို့မေးသွားတာကြောင့်ရေရီရှန်လာပြီးအောက်ထက်ကဂျိုနာသန်ရဲ့မျက်နှာပေါ်ကိုတစိမ့်စိမ့်ကျလာပါတယ်မျက်နှာချက်ကလည်းကွဲလာပြီးပြိုကျတော့မဲ့ပုံစံမျိုးပါဂျိုနာသန်ဟာအပြင်ထွက်ဖို့အသေးအံစူးစမ်းနေပါတယ်လက်နဲ့ဂျော့ချ်တို့ရောက်သွားတဲ့အချိန်မှာပဲအပေါ်တက်ကရေချိုးကန်ကြီးဟာမျက်နှာချက်ကိုဖောက်ပြီးကျလာတာကြောင့်ဂျိုနာသန်ကတော့ပြေးပြေးတေဆုံသွားခဲ့ရပါတယ်တင်မင်းရဲ့အစီအစဉ်ဟာမပြီးသေးဘူးဆိုတာထင်ရှားသွားပါပြီနောက်တစ်ယောက်ကတော့ဂျော့ချ်ပဲဖြစ်ပါတယ်သူဟာဆေးရုံကားနဲ့တိုင်မိပြီးတွင်းထွက်သွားကချက်ချင်းပဲတေဆုံသွားခဲ့ပါတယ်အခုတော့လော်ရီရဲ့အလှည့်ရောက်လာပါပြီလော်ရီကတော့ဘာမှမသိပဲကျင်းတန်းနဲ့သူရွှေရှင်ကြည့်နေတာပါအန်နီဟာသူ့စီကိုတဖြည်းဖြည်းနီးကပ်လာနေတာကိုသူမသိရှာပါဘူးရွှေရှင်ရုံမေးအခန်းထဲမှာဆောက်လုပ်ရေးလုပ်ငန်းတွေလုပ်နေတာပါအလုပ်သမားတစ်ယောက်ဟာသူ့ရဲ့မျက်မှန်ကိုထားခဲ့တာကြောင့်နေအောင်ကြီးဟာအဲ့မျက်မှန်ကနေတစ်စေတစ်သားမုတ်ပြပုံကိုကြားရောက်ပြီးမိစတွေလောင်ကျွမ်းနေပါပြီမိကဆေးတုပ်ထားတဲ့လမ်းကြောင်းအတိုင်းကူးဆက်သွားပြီးမိလောင်လွယ်တဲ့အရေးတွေရှိတဲ့ဘုံတွေစီကိုရောက်သွားခဲ့ပါတယ်အချိန်မီမှာပဲနတ်ကသူတို့ကိုရှာတွေ့သွားပါတယ်သူကလော်ရီကိုဆွဲပြီးချက်ချင်းထွက်ပြေးဖို့စ조사ပေမဲ့ဂျင်နတ်ကတော့ထွက်မလာပဲနေခဲ့ပါတယ်စက္ကန့်ပိုင်းအကြာမှာပဲပောက်ကွဲမှုကြီးဟာဖြစ်သွားပြီးဂျင်နတ်ကတော့အဲ့ဒီနေရာမှာတေဆုံသွားခဲ့ပါတယ်ဒါပေမဲ့ဒါကနတ်ဂျိုတင်မြင်လိုက်ရတဲ့အမြင်တစ်ခုပဲဖြစ်နေပါသေးတယ်သူ့ကအချိန်မဖြုံးတော့ပဲလော်ရီကိုတွက်ရှာပါတယ်သူရွှေရှင်ရုံကိုရောက်တဲ့အချိန်မှာမိဟာတော်လေးကိုဆက်နေပါပြီနတ်ကမိသက်ဆေးဘူးနဲ့မိငိမ့်မှုစ조사ပေမဲ့မရပါဘူးအဲ့ဒီအချိန်မှာပဲအနာကတန်ရိုက်တဲ့ဆက်ဟာချို့ရဲပြီးတန်လေးဇက်တိုက်ထွက်လာပါတယ်အဲ့ဒီတန်တွေကစီပုံးကိုဖောက်သွားသလိုနတ်ကိုလည်းနေရာမှာကတ်သွားအောင်ထိမှန်သွားစေပါတယ်စီတွေဟာမိရှိတဲ့ဘက်ကိုတဖြည်းဖြည်းစီးသွားပြီးနတ်ကဘေးနာကတစ်သားချောင်းကိုယူပြီးမိသတိဘေးခလုတ်ကိုလှန်ထိုးလိုက်ပါတယ်အပေါ်ကနေရေဖြန်းဆက်ပွင့်လာတာကြောင့်မိရဲ့ငိမ့်သက်သွားပြီးသူလည်းရော်လီကိုကယ်လိုက်နိုင်ခဲ့ပါတယ်နောက်ထပ်နှစ်ပတ်အကြာမှာတော့နတ်နဲ့လော်ရီဂျင်နတ်တို့ဟာကော်ဖီဆိုင်တစ်ခုမှထိုင်ရင်သူတို့နောက်ဆုံးတော့အသက်ဘေးကနေလွတ်သွားပြီလို့ထင်နေကြတာပါဒါပေမဲ့နတ်ကပတ်ဝန်းကျင်ကຢာတွေကိုကြည့်လိုက်ရင်တခုခုမှားနေပြန်ပြီဆိုတော့ရိပ်မိတော့ပါတယ်ကော်ဖီဆိုင်ရဲ့ပြင်ပကဆောက်လုပ်ရေးလုပ်ငန်းခွင်ကနေကရင်ကြီးတစ်ခုဟာပြုတ်ကျလာပြီးသူတို့ထိုင်နေတဲ့နေရာတဲတဲကိုဝင်တိုက်မိပါတယ်နောက်ဆုံးမှာတော့သူတို့၃ယောက်လုံးတင်မင်းရဲ့လက်ကနေမလွတ်မြောက်နိုင်ပဲအသက်ဆုံးရှုံးသွားကြရပါတယ်ဒီနေ့တဲ့ဇလန်းလေးကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းအခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးနေမှာမို့လို့ကျွန်တော်တို့ရဲ့ CPN Recap Channel ကို Like and Subscribe လုပ်ပြီးစောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်